ပရိသတ်များအားလုံးမင်္ဂလာပါရှင်။မနိုင်ဟောရာချန်နယ်ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုလိုက်ပါရရှင်။ပရိသတ်များအတွက်ကျွန်တော်တို့ချန်နယ်ကနေဒီကနေ့မှာတင်ဆက်ပေးမှာကတော့စိုင်းရင်စရာမြူခိုးအလင်ကရေးသားထားတဲ့ဖြတ်တောက်ရခက်ခဲသောနွယ်တရစ်ဆိုတဲ့ဇလံအကြောင်းအရာကိုတင်ဆက်ပေးသွားမှာဖြစ်ပါရရှင်။အင်းတူရွာဆိုတာကတော့ဘကိုးရွာမှာတောင်ချေရဲ့အနာမှာတည်ရှိနေတဲ့စင်ရဲသားလူနည်းစုတွေနဲ့ဖွဲ့စည်းတိဆောက်ထားတဲ့ရွာငလေးတိမ်မှာဖြစ်ပါတယ်။ရွာရဲ့နဘေးမှာတော့ကြီးမားတဲ့ချောင်းကြီးတစ်ချောင်းကရစ်ခွေပြီးတော့စီစဉ်လို့ရှိပြီးရွာသင်းချိုင်းကတော့ချောင်းကန်းဆက်ပြီးမှကက်ရက်တည်ရှိပါတယ်။ရွာသူရွာသားအရာဝမ်းရည်အတွက်မီးရိုးဖလာလေယာလုပ်ငန်းကိုလုပ်ကိုင်တဲ့သူတွေတောတက်ဟင်းသီးဟင်းရွက်ရှာဖွေတဲ့သူတွေငါးရှာဖားရှာလုပ်ငန်းလုပ်ကိုင်ကြတဲ့သူတွေမိမိတို့တန်ရာတန်ရာလုပ်ငန်းတွေနဲ့မိသားစုတဝန်းတစ်ခါအတွက်လုပ်ကိုင်စားတောက်လို့နေကြပါတယ်။ဘကိုးရုံမှာတောကြီးရတော့အင်တိုရွာသားရဲ့အတွက်ကဝမ်းစာစံကိုရောင်ကြီးလို့တင်စားရမှာပါရုံမှာတောကြီးအတွင်ရာတီအလိုက်ဆိုရင်တော့နှွေမိုးဆောင်သူ့ရာတီအချိန်အသီးနဲ့နင်းဆိုတာရွာသားရဲ့အတွက်ကတော့အိမ်စားရုံမကရောင်းချရင်အတွက်ပါပေါ်ပါလေငါးပစုံအတွက်လည်းစိတ်ပူစရာမလိုပါဘူးရွာချောင်းမှဆိုရင်တော့ဒါငါးပစုံနေရာလည်းပေါ်ပါလေကြောက်ပစုံနေရေချိုငါးကြီးတွေကဘသူမစုံချောင်းစင်းပြီးတော့ရှာမဲဆိုရင်တော့အိမ်တအိမ်စားလို့ရပြီးသားပါရွာသားတွေကရှာဖွေရရှိထားတဲ့အသီးနှံလေးသားငါးတွေရောတော့အနည်းဆုံးမျိုးငယ်လေးမှရှိရဲ့ခုနှစ်ရက်တစ်ကြိမ်ဖွင့်နေခုနှစ်ရက်ဈေးနေမှာသွားရောက်ရောင်းချခြင်းနဲ့အပြတ်မှာတော့မြို့ပေါ်မှာအိမ်အတွက်လိုအပ်တဲ့စံစီစားစက်တုံစားတဲ့ရိတ်ခါတွေပြန်လည်ပြီးတော့ဝဲယူလာခဲ့ပါတယ်ရွာသားတွေကရိုးသားအေးဆေးရဲ့သူတွေဆိုတော့ရွာလေးကလည်းတည်ငြိမ်အေးချမ်းပါတယ်ဒီနေရာမှာတော့အားလုံးနဲ့မတူမိယိုးဖလာလေယာလုပ်ငန်းကိုမလုပ်ကံမင်းနဲ့အခြားသောအကုသို့လို့သတ်မှတ်တဲ့လူအများလုပ်ကံရန်ရှောင်တက်တဲ့မလုပ်ကံလို့တဲ့တားတက်တမအလုပ်ကိုလုပ်ကံတဲ့သူတယောက်တော့ရှိပါတယ်။သူကတော့ကိုလာမောင်ပါ။ကိုလာမောင်ကမိသားစုဝမ်းရည်ကိုတားတက်တမအလုပ်နဲ့ရှာဖွေကျွေးမွေးနေတဲ့သူတယောက်ဖြစ်ပါတယ်။နွားရည်ဝတ်တရဝဲတဲ့တပတ်တစ်ကြိမ်တမမုံရင်တော့နှစ်ပတ်တစ်ကြိမ်တက်ပြီးတော့အသားရိုးရွာမှာရောင်းချမကုန်ဘူးဆိုရင်တော့တခြားရွာကိုလှည့်ပတ်ရောင်းနေမိသားစုစားဝတ်နေရေးအတွက်လို့ဆိုရပါမယ်တကယ်ကမိသားစုတက်ဝတ်လို့အမိတက်ရမလို့ပါပဲကိုလာမောင်နဲ့ဇနီးဖြစ်သူများရှင်တို့ကတော့အိမ်နောက်တက်ကြပြီဆိုမဲ့တားသမီးမထွန်းကားပါဘူးအဲ့လိုမထွန်းကားတာကကိုလာမောင်ရဲ့ဇနီးများရင်မှာတော့နှလုံးရောဂါရှိရကြောင်းတားသမီးမယူခြင်းဖြစ်ပါတယ်ဇနီးဖြစ်သူနှလုံးရောဂါကြောင့်တားသမီးမယူနိုင်ပေမဲ့ကိုလာမောင်ဇနီးအပေါ်မှာအချစ်မလျော့ပါဘူးတုံနေအောင်ချစ်တတ်တယ်လူချင်းလို့ဖွဲ့ဆိုရမှာပါဇနီးဖြစ်သူအိမ်မှာထမင်းချက်ဟင်းချက်နဲ့တာနေစေပြီးတော့အသားရောက်လာတော့မှကိုယ်တိုင်ပဲသွက်လောက်ပါတယ်ကိုလာမောင်ကတော့နွားသက်ဝက်သက်လှုပ်နေတာကိုအသားမဲမဲခင်တူတူနဲ့ရုပ်ရည်ကျန်းတန်းသလိုစိတ်ကျန်းလူကျန်းတယောက်လည်းဖြစ်ပါတယ်ကိုလာမောင်ရိုးစိုးသလောက်မျှရင်ကတော့ကိုလာမောင်ရဲ့စံကျင်ဘက်ရုပ်အသွင်ရှိပါရင်အသားဖြူဖြူကိုဟနွဲ့နွဲ့နဲ့ကြောမောလာပိုင်လူတယောက်ဖြစ်တယ်ဆိုတော့မျှရင်ကိုကိုလာမောင်ကအသေးပေါက်မတက်ချစ်တယ်အလုပ်ပင်ပန်းလာပြီးတော့တခွက်တဖလားတောက်ရတောင်မှဇနီးကခွင့်ပြုမှတောက်တာပါဇနီးဖြစ်သူမျှရင်မျက်နှာတစ်ချက်ညှိုးရယ်ဆိုရင်တောင်မှလာမောင်တယောက်ပြရရခက်လို့ကိုလာမောင်ကသူ့ရဲ့ဇနီးအပေါ်မှာချစ်တယ်လို့မျှရင်ဆိုတာလေသူ့ယောက်ျားကိုလာမောင်ကိုတော့အင်မတန်မှချစ်ရှာပါတယ်လူပြိုဘဝကမူယူပေးတည်ပြီးတော့တစ်ကနေရင်ဖြစ်ရှေဆုံးကရောက်နေတက်တဲ့လောက်မောင်ကမျှရင်နဲ့ညာတော့ဒီအပြုတ်မှုတွေကိုလူပြိုဘဝမှာပဲထိုင်းရပြီးတော့အေးစေးတည်ငြိမ်သွားတာကိုတော့တရွာလုံးအံ့ဩရတယ်မျှရင်ကစိတ်ထားသဘောထားအင်မတန်မှနှူးညံ့လို့ဖျားတရားမပြတ်လုပ်တဲ့သူဆိုတော့လောက်မောင်ကိုအခုလိုတားတက်လုပ်ငန်းကိုမျှရင်ကမလုပ်စေချင်ပါဘူးအကျဉ်းကျဉ်းမဲဖြောင်းဖြောင်းပူတယ်။ကိုလာမောင်ကမျှရင်စကားကိုနားထောင်ရပါမယ်။အခုကိစ္စအတွက်ကတော့အချိန်တစ်ခုပေးဖို့တောင်းဆိုလာတယ်။လဲမရှိရမရှိဆိုတော့ပတ်စံလက်သေးစုမိပါကလဲတကွက်နွားတရှင်ဝဲနိုင်တဲ့အချိန်တော့နောက်မလုတော့ပါဘူးလို့ကတိပေးတာပါ။ကိုလာမောင်စကားကလည်းရုတ်တိကြတယ်။ညင်းဆန်ရလည်းခတ်တင်ဆိုတော့မျှရင်တယောက်မတက်တာပါဘူး။ကိုလာမောင်ရဲ့စကားအတိုင်းပဲခွင့်ပြုပေးထားရတယ်။တယောက်နဲ့တယောက်စစ်ခင်စွာနဲ့တာယာအေးချက်နဲ့ကိုလာမောင်တို့လင်မယားနှစ်ယောက်ကြားကိုတော့ကန်ဆူမိုးမောင်ကြရင်နေ့တနေ့ရောက်လာခဲ့ပါတယ်။ရွာသူရွာသားတွေက
တောကိုရောဟင်းရွက်ခုသွားတော့မြရင်တယောက်ပိုးထိနာတယ်။ဓာနေရွာကိုပြန်ရောက်တော့ဆေးရမမီတော့ဘူး။မြရင်တယောက်ကတော့ကိုလမောင်ဘဝကနေအပီးတိုင်နှုတ်ဆက်ထွက်သွားပါတယ်။မြရင်ဆုံးသွားခြင်းကလမောင်အတွက်ကတော့ကဘာပြတ်တဲ့သူ့လိုဖြစ်တယ်။လမောင်တယောက်ဇနီးမြရင်အလောင်းမြေကျတဲ့အချိန်မှာတော့မြေစာပုံနဲ့ဘေးကိုလမောင်တနေကုန်သွားပြီးငိုတယ်။မြင်တဲ့သူတွေတောင်မှစိတ်တွေမချမ်းမသာခံစားကြရတယ်။ဇနီးအလောင်းမြေကျပြီးတော့တပတ်လောက်ကြတော့ရွာမမနေတော့ဘဲနဲ့တင်းဆိုင်ကုန်းနဲ့မလန်းမကတ်မှတဲထိုးနေတယ်။ရခင်ကစွန့်လွတ်ထားတဲ့ရက်ကိုလည်းအချိန်ပြည့်တောက်နေတဲ့တလို့သားတလုံငန်းကိုလည်းအဲ့ဒီနေရာမှာပဲလောက်ပါတော့တယ်။သူ့ရဲ့တင်းနာကိုရွာသားတွေလာတဲ့ဆိုရင်လည်းမျက်ထောင်နေကြီးရည်နဲ့ကြည့်ပြီးတော့မောင်းထုတ်တယ်။တယောက်တည်းလူတွေနဲ့ကင်းကွာလာပါတော့တယ်။သူတို့ကြကြလမောင်တင်းနာကိုကက်ခွန်ပေးထားတဲ့သူတယောက်တော့ရှိတယ်။ဒါကတော့စံကီမြရင်ရဲ့မောင်ဝမ်းကွဲတော်ဆက်ပြီးတော့သူအတွက်လိုအပ်တဲ့အသုံးဆောင်တွေကိုစံကေးကညတိုင်းညတိုင်းအရက်နဲ့အတူဝယ်ပြီးတော့လာပို့ပါတယ်။အရက်ကြိုက်တဲ့စံကေးကလည်းပင်ပင်ပန်းပန်းလက်ကြောတင်အောင်လည်းမလုပ်ချင်ဘူး။အရက်လည်းတောက်ချင်နေဆိုတော့အသေးကွဲနေတဲ့လမောင်နောက်ကပ်နေရပါ။မူးပြီးတော့ဇနီးဖြစ်သူအကြောင်းငိုရိုရင်ဖွင့်ထားလဲမငြင်းမညူးနဲ့နားထောင်ပေးနိုင်တာကလည်းစံကေးရဲ့ပါရမီတစ်ခုပဲ။ဟိုကပြောချင်ရတဲ့ပြောအင်းခတ်လို့သူကအရက်ကိုပဲတကုတ်ကိုငှဲ့တောက်နေတတ်တဲ့သူဖြစ်ပါတယ်။ရှင်ညနေဆောင်မှာတော့ခါတိုင်းလူမျိုးစံကေးတယောက်အရက်နှစ်ပူပါဆွဲဆွဲရင်နဲ့ကိုလာမောင်တဲကိုရောက်လာပါတယ်။ကိုလာမောင်ကတဲမှာရှိမနေဘူး။ဒါနဲ့စံကေးတဲပေါ်တက်ထားရင်နဲ့ကိုလာမောင်မျောတယ်။အမောင်တို့တော်မှချင်းနေဝင်ရောက်လာပါပြီ။ကိုလာမောင်တယောက်ကတော့အခုရက်ထိကိုပေါ်မလာဘူး။ခဏကြာတော့လေတစ်ချက်အဝတ်မှာတင်းကျန်းကုန်းဖက်ကစကားပြောတဲ့နေစံကေးကြတယ်။စံကေးကလည်းစိတ်ဝင်တစားနဲ့အတန်းထွက်လာရဘက်ကိုတချမ်းပဲလာရောက်အလင်းလေးအားပြုပြီးတော့ရှောက်လာခဲ့ပါတယ်။စကားပြောတဲ့ကြားရနောက်ကိုလိုက်လာရင်းနဲ့တဖြည်းဖြည်းနဲ့စကားတန်တဲ့နီးကပ်လာတယ်။ဂျုံတစ်ခုအကွယ်ရနေအတန်းလာရချောင်းကြည့်ရောလမောင်တွေ့တယ်။လမောင်ဘာလို့တားလဲဆိုတော့သိချင်တော့အဲ့ဒီနေရာမှာငြိမ်ပြီးတော့စစ်ကြည့်ပါတယ်။တင်းကျန်းကုန်းအတွင်ပိုင်းဂျုံအနေငယ်ရှင်းတဲ့နေရာမှာလမောင်ရှိနေပြီးတော့ငပြောဖက်နဲ့ထုတ်ထားအထုတ်တထုတ်ကိုလက်ကနှိုက်ပြီးရနေသူ့ရဲ့ရှိချုံရွယ်တော်ရီဘက်ကိုစိုက်ကြည့်လိုက်တယ်။မြရင်ရဲ့မင်းဘယ်ရီရောက်နေရလဲ။ဒီဘက်ကိုမင်းအတွက်စားစရာရှူလာရလေ။လာစားပါဦးမြရင်။လာမအော်ခေါ်ရီ။အဲ့ဒီအတန်လေးဆုံးရောညက်ပတ်နေတဲ့အဝတ်အစားဇပင်ဖို့ယူဖားရာမျက်နှာရှိတွေဖုံးနေတဲ့မိန်းမတယောက်ချုံပုတ်ကြားရနေကုန်းကုန်းကွာကွာတိုးထွက်လာတာကိုစံကေးတွေ့တယ်။လာမောင်နဲ့မနီးမဝေးမှအဲ့ဒီမိန်းမရက်တယ်။ပြီးတော့လာမောင်လက်ထက်အထုပ်ကိုမျက်လုံးကြွကြမတက်စိုက်ကြည့်နေပါရဲ့။ကိုလာမောင်ကတော့အဲ့ဒီမိမောင်တွေ့တော့ဝမ်းသာအားရဖြစ်သွားတဲ့ပုံနဲ့မြရင်စားလိုက်အောင်နော်ဘဲမှာရှောက်မသွားနဲ့နော်မြရင်တခြားသူတွေမြရင်တွေ့သွားရင်လေအကူနဲ့မြရင်ခွဲကြမှာအဲ့ဒီမိမောင်ကလာမောင်ထိုးပေးလိုက်တဲ့အတွက်ကိုစက္ကနေဆွဲငပြောဖက်ကိုလက်နှစ်ဖက်နဲ့ဆွဲဖြဲပြီးတော့စောင်းကြောင်ကြီးထိုင်ပြီးအားရပါရအသားတွေအစိမ့်တွေကိုစားပါတယ်တွေးတဲ့တရေရဲနဲ့တပြက်ပြက်အသံမြင်နေအောင်စားတော့နေခြင်းဖြစ်ပါတယ်စံကေးကကြောက်လွန်းလို့ထွက်ပြေးမှုတော်မှကြံမသေးတယ်။ဒါပေမဲ့သူ့အချင်းကြီးကပိုပြီးစိုးနိုင်နေဆိုတော့မထူးဆက်ခင်းလို့ဘာဆက်လုပ်ရမှမသိ။စံကေးကငြိမ်ငြိမ်သက်သက်ပဲစိတ်ဝင်တစားဆက်ပြီးတော့ပဲကြည့်နေလိုက်တယ်။မြရရဲ့အကိုကျွေးရလေးစားပြီးအေးဆေးနေပါလားကွာ။အကိုလည်းတက်နိုင်တယ်လို့ရှာကြည့်ပါမယ်။ညဘက်တီရွာရဲ့ပဲရှောက်မသွားနဲ့နော်။တခြားလူတွေတည်သွားမင်းတော့မကောင်းဘူးမြရရဲ့။ကိုလာမောင်ကကြေကွဲစိုးနစ်တဲ့လေတန်ကြီးနဲ့အဲ့ဒီမိမကြီးကိုပြောပါတယ်အသားစိမ့်နေစားစရာကုံသွားလို့အဲ့ဒီမိမထိုင်ရကနေစက္ကနဲထပြီးတော့လာရောက်မကြတဲ့အမောင်တို့ထဲမှာပြေးဝင်ပျောက်သွားတယ်ညာရင်ညာရင်ကိုလာမောင်ကသူ့မိမနာမည်ကိုခေါ်တယ်အမျိုးသမီးပြေးဝင်သွားတဲ့အမောင်တို့အတွင်းငေးဆိုင်ကြည့်နေတာကြောက်ရွံ့ကြီးလိုပါပဲအဲ့ဒီမှာတော့ကျုပ်ကနေဆိုတဲ့အတန်ထွက်လာတယ်ဘာတူလဲစံကေးကကြောက်နေရဆိုတော့ပြန်ဖို့ပုံနေရကအသားလေးလှည့်လိုက်တော့တဲ့ကိုင်းချောက်တချောင်းကိုသွားပြီးတော့နင်းမိတယ်။အဲ့ဒီမှာထွက်ပေါ်လာတဲ့အတန်ကိုကြားတော့လမောင်ကတတိဝင်ပြီးတော့ဘသူလဲလို့မေးလိုက်တာပါ။ဒါနဲ့အတူစံကေးပုံနေတဲ့နေရာကိုလေလိုလင်မြန်လာတဲ့အရှိန်နဲ့ပြေးလာရင်လည်းလေပင်ကိုညှစ်ထားလိုက်တယ်။ကျွန်တော်စံကေးပါ။ကျွန်တော်စံကေးပါ။ကိုလာမောင်ပြုတ်တူကြီးလို့တမလိုက်လက်တိန်နဲ့လေပင်အညစ်ခံနိုင်ရတဲ့စံကေးကအသက်ရှူမဝတော့ဘူးဆိုတော့မျက်လုံးတွေပြာဝေးလာတယ်လာမောင်ကိုကြိုးစားစကားပြောတယ်။စံကေးအတန်ကိုကြားတော့မှကိုလာမောင်က
生给我弄来比哦，你炒你今天啥子？没瓜，俺那个来炒你不好啦，没白菜要的嘞。怎么贵了嘛？真有难啊！贵了嘛？没事啊，你自家表等长了地板难啊吧？来炒那么好包，但你说那没嘛？妈妈娘也来，妈妈娘也对端没不啦。老毛家罗，你不记得吃过胡根的毛头来的？生给我罗。阿照样这个表弟么表弟亲生来的，每面大杯虽然没有满当表表妹，那这要怎么阿龙身表妹？这不要做老毛啊，生给出来一些本领哦，虽然不要，也没有为第一代本领这么牢固摸查来的。本领过了生给就特别不要，这倒没必要，谁不来这里个美女盘晒的？第四个人么表弟嘛，没想啊，个弟这个长着呢，生给。每个地我们地有所言，没有得碰啊，我们留呢，他说就表他们，把个地来表过瘾。没追个人过，俺表妹找你过要不都过嘛，咱们表爸不说那个地，不如来没，别来帮了。妈妈娘也能说嘛，过了毛呢，真的话想怕多了吧，阿爸。咱们真的你呢，过了毛，过人了喂，真的都不差吧嘞，不都过嘛，咱们表爸个地别玩过瘾。三个人是刚表八那点多吧，过来忙表了，表也表的路，老的点算了都对的，没表内路表演，没表内路表演了，表外面都没好不，都话都个不必要用心不，是刚阿婆三大也特别要，过来忙个找几年出来摆，过来忙阿罗细胞那个，阿呀摆呀晒不要，都也是让我表表的，这咋的路过？我奶奶娘有颜色的瓜，娘也不提笔说侬，俺什么在看啥呀啦？俺娘也我从小没看那木瓜，娘也没收过钱啊。啊，但是你呀，特别没舍得侬看啥啊嘞？大长瓜都比我没钱，娘也不提笔说侬，俺少点呀也没啥不得。娘也俺那嘛，谁能把谁弄啊？对的苦对的，但那个，这边有奥兰下掉你帮不了，娘也我。阿德是查人哩，伢也把雷子上面的包包背包喏。嗯，他阿拉说妈妈伢也啊，好得生个。阿说那面对来的伢也没，阿达生你啥呢呀？阿拉说妈妈伢不骂你呀嘞。伢也我啥不要阿德是查个呀，阿达么不要追我奥兰想骂他嘞。你伢罗等三天等你阿妈不管，生个呀，老毛是讲哦。太难了，而且走路真没怎样，真给的说了，撇得么撇得哪里，没准备呢，留在哪里留的？而且这边哟，都追打的多，走路老张没有过了，老毛嘞，一边没正业的路，到哪些地嘞，撇没办的。这边没，三个表姐是干啥呀？是你的爷说了，老毛我找不没嘞，阿爷说不要，表我送下来的。真弄阿奶奶呀！阿娘伊表姐咪是有做咪，只顾了表姐那姑爷，姑爷啊，阿苦姑爷得是他爸的，所以咪妈娘生啊，路唔好走不喏。再来阿老在咪搞木屋边，多来对咪妈娘生一转来，咪搞木里姑爷，伊八卦。娘伊我们呢对你阿做阿真那的，看啥子只顾转来阿，铁路路开咪阿八卦，这边阿路也马来是阿地嘞，那我们阿刚说只顾。我还比较身上的不管，给没来打哦。打不赢嘞，伢那比输了，一多管你嘞。而且家里公路啊嘞，没比输了，生计不吃妈妈母亲，阿妈这度伢也教我追比早年也送外卖，不然嘞爸妈的对面也罢不。而且到这里阿妈喂，回头也不收钱不要，他们那么傻奶奶嘞，不然一生今年生计这样，这苦苦这苦苦一多白。老毛这个罗，再大没必要。西坡里的这里比这里破败的，老毛这个人伢也送恁伢啥路？阿苦路一面的伢帮恁伢吧呗。现在这个人破毛就要多少表吧嘞？破毛啊，都伢这个路，来么是干么是也都是咯。都这怎样？等阿的老娘没打住，等我这个老呢，下回最末的也都漂白的。阿苦呢这个人，伢们伢啥了不要？本来伢没对的皮。潘老奶奶说：“叫表叔你们也吧，人你少年成个人呀，俺少年都要拜过妈，俺也都做米吧嘞。啊，成个人公路公妈没得了不？说你是个婆妈，俺潘奶奶偏要做，伢阿毛都让，奶奶会要你吧呗？
ငါပလိုက်ကြောမလွေပြီးရွှာကိုပြန်နေရွှာတော်တယ်လန်ကတင်းကြံကုန်းကိုဖျက်ရပါတယ်ဒါပေမဲ့လေတော်လန်လာလန်ဖြစ်နေကြဆိုတော့ဖိုးမောင်နေနဲ့ကြောက်စိတ်တော်မရှိဘူးဟမ်တော်နေကြလန်ကိုတော့ကျဲလင်းရောက်အားကိုနေရှောက်တယ်တင်းကြံကုန်းရဲ့ပြီးရှေးတဖန်ပင်စီအောက်တနေရမှာတော့စပင်စီဖားရချာလိုရှက်နေရအမျိုးသမီးတက်ကိုတို့ရောဖိုးမောင်စိတ်တဲ့ထိတ်ကနေဖြစ်သွားပါတယ်ဘသူပဲဝါလဲဆိုတော့ရွှေကို
ပုံမှန်မဟုတ်တဲ့ခြေနေကြောင့်ဖိုးမောင်ရဲငူကြောက်ပြီးလန့်သွားတယ်။ဖိုးမောင်ရုပ်တရက်ဘာမှတွေးမရတာကြောင့်မို့ပလိုင်းတရာငါးတကောင်နှစ်ကောင်ဆွဲထုတ်ပြီးတော့အဲ့ဒီမိမပြစ်ပေးလိုက်တယ်။ဖိုးမောင်ပြစ်ပေးလိုက်တဲ့ငါးရီယာအဲ့ဒီမိမရဲ့မလန့်မကန်မြေပေါ်မှာကြာတယ်။ငါးရီကြာသွားတဲ့နေရာအဲ့ဒီမိမရုပ်ချပြေးပြီးတော့ငါးရီကိုအစိမ့်လိုက်ဝါးစားတယ်။ဖျားဖျား။ဒီမြင်က
long, town town abari. Joyo to shall long, saint alai. Ugao yaro, down the long salo, di dwabi lukansayari. Mawa de tetsui o. Napalau lenyo to be not to count at downy. Puma jajang lene, Naya palau duye, baby co winny out of a lady. Amuda mia. Puma ngabalai zadori baby go, long and a combio, blind young ario nine sai. The jojo name yo sai. Kids are wampu. The yema. Besoman, I bowman, I nature of a sea a day, deal one to lag a barry. Shraw yaldo, a jutialo, or hip deal one near Pumanguro, Shrawdari wine pammy or tail a day. Pumangaro, they zip them a dead zao yo, tail and yezuro, the lala, seizia, cobia layari. Pumang yep zip the deal, great zombie and now dog. Now tet the ye money, take that dread to ball up the marry. Dagaro yan at the gow, aim be, what's hang on what day? The cuckoo would tail and be over young tonga, or at them with Zaro, Domation Leno Lari. Nabia Abjoni Yazabja do, go trunshri, lend it do like day. Go trunshri, tabao do. Aim be a well oddi or a zari do. Queari gadala, the cook gadala mati twazi o. Ah, a gowny out gua. Men nobis rolling min twazi like damabu. Go trunshri diaga. A gown knows the nephew to no resorro, the bit out of me don't be all, a mouse on pie in it, lane to meet the lane, aim be what's embassy or sell a party. What's a ye, a dream or what the yard to cuckoo would tail and a bone, we don't know I'm sending ye, the sound the yard tail and a bone me. Go to Shri Limayaga, what go see barb shit, we did do pip be all, a reason what do you now be sending my wee ties eye. Arimaro, lamps and ye what do you, so the be all. Go don't you what do you tell like by? Lenny Damine, who did he tolo? What did Zayoni, a yari go shan like by? Hop, patule. Tensu ye damashi, a mute the media got so be shaloni insuro, tent all in a shan like by. Him mea paturo, Yamoto Natsane Palalo Dale. Go don't you ya? Made a cigar on Miss O'Mabu, a mute the meatuba go to pee pee eating, so kindly ya gani, lay la by. Amuse the men go let do you go to shriek the yaga. Zawana ane or warore. Ha! Get a wound you the ye. The dish go to shriek and near Mangoto see the dealelo. Any nuts in it to old than Zaro. Zaw they the pianjan trello, the dealer near go to shriek the dree. Go to shriek the dea ting piopiaresuro. Up by time shabari. Go to shriek and lenny demine. Eri amuse the mute to tire ting. Amuse the mea. Go to shriya bago to pipi lelare. Puyo paya sabinia, mena shio zabio, bazenation bedawaga, duia beats any bari. Lega wabali de gau gaitabio, wakalu eri amuse me satire bonjai. Debine beats any yaguro, zaulensia, duia rapture bari. Edayualia to zar etini zamo, shwadari, a yezi kisa machibene, yaina da abjingo matoye robo. Together, easy a case at the Sundaya, she be so only also pray to Dwazai. Naya Dane, see me quam mobio, ain't a car pay day. Mimi ain't a drink ole, Sagama Biovene, they say nay the swanny rainy die. Nyaba yabis or on a yarema query hounie. Joale lemma, shout Dwani zai, mute the mediago, see me quam mobio, ain't a yanny zaya, town zinny zai, joa die, do yai. Mana Molin ane,
Eng ani chip yang ngap yao. What do yale piao gong jari? Sangi tia garo, karai luwe echeti base sway be. La mam siyo, tun la ke bari. Sangi teo jao do, tere mam nene sang tia yao dao duire. Bao zang ya at tang a se echwe, nene bao sozo, gonsa the papane, pinni inzi jingwe wulu, hatare, inzi zari ya, jimbaga ingwa di, tu namale echo di yi tabari. Sangi, la gua. Melan at dobe. Sanki a dare drill went time like day. Ed they will be alone at the setting like day. Ed they pari shaluba labia, bear ed the lego lama. Eh, meo a gonshim yame. Dear ed they are. Menaga de payuaga, not dog cotari. Nyango at the subby barri, suri, siadi me, sangia. Oh, Danelli, badra colagia lego lama. Eh. Naya gojo, naya atari damo de yalo. Zealand's a sunny abbey. Nasi de di lulu dali. Nyangulem at diabulunga kensala yare. Luriga chickens are nyanga. A kuzo de yualo, zoni yaulo. Nga lomi dabi, sanki ye. Nga chickali. Naya gojo drape, dweeny rora. Nyan drangama dreamy bugwa. Sanki ya, that's only ngam nyanguli. Dwin tire poko ngabs and toto me. Dinyan loma are a mele like hill. Tanole go yum of yoye lobia. Shuarima doto lani zabi. A goi lo mezuro, tino denai the la kuniba mebia. A goi etemi a culo, a tisi piawan raole, one lit, one dabari. Tino palo piam lezura piovabia, tene pating la samli. Nya son and I did it. Tis a gal on lensia when biola dabia bari. La my nyari go no bio, la dari nyari piami, a sab jula jaga, la di new shall ke bari. Gauke maro la menziale, di one bio. Dani be bowens in maro. Neben nemata, then I swan shibari. Gulam on his sangia, as your tan down your neck, ya sun nighting of sunny. Aulensia dia loo a day seeing any pubian mari. Ya sun and I matokin or Aulensia, a seeing any sow of yore. Let the angel go near that obsession like die. La manga. A she's on honey, who's on be your thin sign near winching, do me ma, no nan tire, misa bonzio, who deep your shop by. Lamau namaro aulensiazi, Sankia no songa, Jepu zema a shin nagango pipeyo. Lu a dead to a gulama negrea, the carri mata, wait hansia piabari. Nyaye, Nisa bon shiku yauto aulensiaga, Nyaye Nisa bone melemagama, balare, a joganga, piao dine, meet dimbio tuntari, and win nanta dineo tonai bari. Be a no do sanya bayario. Do ye lunga go manau shabu yadra down pamari. Canadaro, Sanki latia, Zapo zamazio, Aulensiazia, Sueju biane. Zapo zio, lay libio, Nyay in your time, Misa bombo, three lanta lady. I now do. Zama lebio, lay libio, three lanta labia mari. Along bio, a jugal naga, Demelinque tain tabio, garari memo de. Do ye nama, go la mauni, Sankia. A tiny gurushin to mamma ne samari. Nyayam yo tari, Misa bonga miria to pibes and lo shalari. Bio Misa bongo to quelo, let the tongue arrow. Nidio to que bio trelabari. I know maro boagane, may ma dia, ni drintiani shio, con bio telai. Dadamo, the tadduri, dalmita, sanki out, doro go tabari. Lama ye now doa went bombio, may yet ye tanti lady. De? งาสยามมะลีมะซาไทซันอ๋องล้นเสียกาอ๋องงอกไล่เตะเตยมาตะเพียเพียจินดูกวยปิ่ออ๋องล้นเสียชิเมเนจินใส่มาตั้วถ่ายเนอ๋องล้นเสียกาก็เลลีถ่ายจับผู้จำเอาเตยมาชิอึบจิไปไล่เตยมาอมวยฤเนชอปิ่อจิจิโออังแงมะยาไก่เพ่บายอะยูฤบาไก่เพ่เดอะตันนี่ถั่วเตะไก่ลุเมจาเรอะยูจิฤโออะตาฤเปียงเซนตั้วอ๋อซาเรจันนะกาวลง ตะคณะอตรึงกုံน้อไปแกเนซ้าลุปี้ตั้วไปซอยเนติกวะขวาร่อเนตั้วเซเนเนี่ยตั้วลุจาไปงามัวเตยอึดแท้จุยอเตยมาเล็บแผ่นไปอยู่จาวเนชายาซะซะงาลุเสี่ยวเนี่ยอาคันเซนน่ะละเก้ฮะอ๋อลั้นเสี่ยยาเสี้ยจิ่งลงซวยไปอยู่มาเตยมาจ่อตะชวนๆใหญ่ดิอ๋อไม่ใช่ป่ะเนี่ยจ๊อกป่ะเลยอ๋อลั้นเสี่ยกาจิ่งลงไปฉะไล่ดิแกอะต้ามะนาจิ่งเย အသားတကြီးသွားတော့ဒီခဏကောအမြင်ခွာတော့တန်ငါးဆရာမိတ်မေငါ့ကိုစားစရာထက်ကြွယောငါမဝတေးဘူး
不买得有包嘞，我讲别样的也包，你把老干妈拿来这样的也包。奥兰西亚，真龙水表晒不俺们家多，天天打你耶，拉面只有肉，真你欧多买。俺奶奶阿忙碰多肉，可偏偏来的在外边，肉干包真没头脑，漂亮没人暖。奥兰西亚这样，阿跟你奥来的单子包拉白，培养大米阿人马肉的野马。罗阿跟你奥兰西亚是有空文必要，来朋友来呢，带走路十个呢，来朋友出差来的。奥兰西亚也突破他的事，都没上来了不？都没他的野马都变没得来白，的野马的尸体，阿尼那马是你古拉马是有空文必要，来朋友他来的。拉马话，都讲这个老别别问来的野马讲，不能来必要来咋多的，先把宝马的野马这批必要来朋友来呢的。拉玛瓦那个情感拉开所有，都这边过这边，得帮奶奶，因阿苗失败，阿古罗伢人对比个呀，阿伊啥来慢慢，阿些地下来倒茶来所有，阿伊阿青年的爸爸，那边人看伢罗，第一毛狗屁，熊根本没没落奶母，三个呀早些点的阿人面关就，张张张子子的白，第一毛个，古拉毛也那边有该陪我做啥的，拉毛个罗，第一毛人闹。冷的准备哟，阿查勒只拍个，来朋友热茶的那个，随便出来摆。拉毛阿在六年前啊，北边我也进的哟，在那边里茶的茶哟，拉也阿妈对阿摆，对阿阿妈嘛咯，阿兰为人什么美，三个呢茶呀，勒只个过好晓得。三个茶杯子免杯子，就三杯哟，没杯没打表嘞。拉毛也是刚好找了三个呀。阿库玛的地位拿来堵路，早早有人打子哟，拉毛是有别背来的。拉毛话咯，打都哪有少着，都阿该开步走啥呢？第一毛面哪有中路，肋骨路边，而打我刚来着，第一毛拉毛也那边阿公开的。拉毛话闹骚，出得西的面阿公当不哟，第一毛先把股阿干的打呢变出来摆。阿干呢是嘞，那那真正偶然一等那库啊，实在不来的。不他妈熬灯啊，拉嘛熬灯，比如德爷妈也熬灯。德爷妈讲咯，拉嘛出来的茶，那龙的茶不要熬来茶漂白。德爷妈讲咯，拉嘛先把宝马人的酸的皮皮蒸，啊大爷的白茶咯，啊保鲜的这个龙穿了泥巴呗，啊保暖的啊的奶奶穿了，拉嘛也皮白个变脸茶多嘞。三个呀，拉嘛拿哦，没爷的爷都个不要，贵了吗？贵了吗？拉毛只要个三个客人让我们加入吧不？你龙子比如阿得表你吧，大妹妹，都要你拿钱那点包呢，那看阿罗表你的样没？拉毛只要个先的啊，拍照也看来的，但有先的这些个罗，阿得呢先不要拍照，多给阿位拍巴罗哩。不然的伢先，阿可不然的伢个罗三一四呀，没可能阿是打他的，拍照也看到女的也熟的。我出生人讲过，男生给伢人撇白。怎么会成那样呢？真是被你生人讲的哟，阿被男生的这阿老技术真卖些。